ซ้ำจีบแต่บ่มันนี่อ่ะยังเนี่ยวันเลยตายปัญญาเราไอ้เราไม่เปียวยังนี่บ่รู้เลยซอขึ้นมาနိုင်ငံดูยาจะคาเว้ยกูเนี่ยตะดันตะช่องมาจုံอยู่เราสุริแลอ้ายยาเลยเนาะอาเปียอะไรမျိုးဆိုတော့ရမ်းပြောတယ်ဟုတ်ဟာရမ်းခံစားတာပေါ့ဝိုင်းနေတယ်လို့လို့ပြောတယ်လို့လို့ငိုချင်းတယ်လို့လို့ဖြစ်တယ်နောက်ပြီးတော့အကိုကိုတိုင်းလည်းဒီမှာသူ့ကိုဗုဒ္ဓါလေဗုဒ္ဓါဆိုတော့အရန်ကိုအာပေးပြီးတော့အဲ့လိုမျိုးပေါ့နော်ရမ်းနိုင်စီစဉ်တဲ့စိတ်တွေများပေါ့ဒါပေမဲ့လည်းဒုတိယဆိုတော့လည်းကျင့်တတ်တယ်လေဘာပဲပြောမြန်မာတပိုင်းမှာဒါအဲ့လိုမျိုးဆိုတော့အမြင့်ဆုံးပဲနောက်ဟိုသဖြင့်စုရီကလည်းအများကြီးဆိုတော့အရန်ပြောတယ်နိုင်ငံလည်းကြော်တယ်ကဘာလည်းကြော်သွားပြီဆိုနောက်ထပ်လည်းအောင်မြင်မှုအများကြီးနဲ့ဒီမှာမြန်မာနိုင်ငံလူတွေကစူးစူးနေပါတယ်လို့